အလုံးမဲမင်္ဂလာပါတပီရလေး education channel ကနေရောပြန်လေးကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တို့ functioning r အခမ်းအနားတော့ကျွန်တော်တို့ဘယ်လောက်ပြောင်းလဲတော့လဲ pairing changes functioning r ဘိုင်းကိုရှင်းလင်းမြောက်ပြီးတော့မှာ system starting ခင်မှာတာကတော့ကျွန်တော်တို့ WLH education channel ကနေပြီးတော့တင်ဆက်ပေးတဲ့တခြားသင်ခန်းစာအစီအစဉ်တွေပဲဖြစ်ပါတယ်ဒီသင်ခန်းစာအစီအစဉ်တွေကိုအသေးစိတ်ဝင်ရောက်ကြည့်ရှုချင်တယ်ဆိုရင်ကျွန်တော်တို့ဒီ video out description မှာ link တွေပေးထားပါတယ်အဲ့ဒီ link ကနေပြီးတော့ဝင်ရောက်ကြည့်ရှုနိုင်ပါတယ် subscribe ဖြစ်လဲအပ်ပေးသွားနိုင်ပါတယ်ခင်ဗျာကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့ရဲ့ function changes function ကကျွန်တော်တို့ဒီမှာ v2 minus v1 base by divided by v1 ဖြစ်တယ်ဆိုတော့ဒီမှာကျွန်တော်တို့200ရဲ့ဒုတိယအခြေအနေက200ရှိတယ်ပထမအခြေအနေက100ရှိတယ်ပြောရတဲ့အခါကျတော့ကျွန်တော်တို့100ကနေတော့200ကိုဘယ်လောက်တိုးတက်သွားလဲဆိုတဲ့ဟာကိုကြည့်ချင်တယ်ဆိုရင်ဘယ်နှစတိုးတက်သွားလဲဆိုတဲ့ဟာကိုကြည့်ချင်တယ်ဆိုရင်ကျွန်တော်တို့ဒီ formula ကိုသုံးတယ်ဆိုတော့ဒီမှာဆိုရင်ဒါကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်ဒီဟာကတစတိုးတက်သွားတယ်ဒီမှာဆိုရင်ကျွန်တော်တို့200ရှိတယ်ဒုတိယအခြေအနေက200ပထမအခြေအနေက100ဆိုတော့ကျွန်တော်တို့ဒုတိယအခြေအနေကိုရောက်ဖို့အတွက်ဆိုရင်ကျွန်တော်တို့က100ထပ်ပေါင်းပေးရတယ်။ဆိုတော့ဒီ100ထပ်ပေါင်းပေးရတာကကျွန်တော်တို့ပြောင်းလဲတဲ့အစနဲ့ပြောမယ်ဆိုရင်တစတိုးတက်သွားတယ်။ပြောတဲ့အခါကျတော့ဒါကကျွန်တော်တို့ကပထမအခြေအနေ V1 shootout ကနေပြီးတော့ပဲကြည့်တဲ့အတွက်ကြောင့်ဖြစ်တယ်။ V2 shootout ကနေပြီးတော့ကြည့်မယ်ဆိုရင်ဘယ်လိုဖြစ်မလဲ။ဆိုတော့ဒီမှာကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့က100ကနေပြီးတော့200ကိုသွားတဲ့အချိန်မှာ200ရောက်ဖို့အတွက်ဒီ100ကနေပြီးတော့100ထပ်ပေါင်းပေးဖို့လိုတယ်ဆိုတော့ဒါက 100% ဖြစ်တယ်ဒါပေမဲ့အဲ့ဒီ100ကကျွန်တော်တို့200 shootout ကနေပြီးတော့ကြည့်မယ်ဆိုရင်သူက 0.5 လောက်ပဲရှိတယ်ဆိုတော့သူတရားနဲ့ရှင်းလိုက်မယ်ဆိုရင်ဒီဘက်ကနေယူတော့ V2 အခြေအနေကနေကြည့်လိုက်မယ်ဆိုရင်သူက 0.5 လောက်ပဲတိုးတက်လာတာလို့ပြောလို့ရပါတယ်ဆိုတော့ဒီမှာကျွန်တော်တို့ first base change ကျွန်တော်တို့ V1 ပေါ်မှာအခြေပြုပြီးတော့ကျွန်တော်တို့ function တည်ဆောက်လိုက်မယ်ဒါကကျွန်တော်တို့ R function ဖြစ်တယ်ဆိုတော့ဒီဟာလေးကိုကျွန်တော်တို့တည်ဆောက်လိုက်မယ်ဆိုတော့ပြီးတော့ဒီဟာလေးကိုဒီထဲမှာကျွန်တော်တို့ formula ဖြစ်တယ်ဒီ changes 1 ဆိုပြီးတော့ကျွန်တော်တို့ save လိုက်တယ်ဒီဟာကိုကျွန်တော်တို့ run လိုက်မယ်ဒါဆိုရင် function တစ်ခုပြသွားပြီ second base changes ကကျတော့ကျွန်တော်တို့တခြားဟာတွေအတူတူပဲကျွန်တော်တို့ v2 ကိုအခြေထားမယ် v2 ကိုအခြေထားမယ် v2 ဒုတိယ condition ကနေပြီးတော့ကျွန်တော်တို့ကြည့်မှာဖြစ်တယ်ဆိုတော့ဒီမှာကျွန်တော်တို့ဒီဟာကို run လိုက်မယ်ဒါဆိုရင် secondbase changes ကိုကျွန်တော်တို့ရပါပြီဖြစ်တယ်။ခုနကအဖြေလိုမျိုးပဲကျွန်တော်တို့ formula မဟုတ်တော့ဘူးကျွန်တော်တို့ function ကနေပြီးတော့ကျွန်တော်တို့ direct run မယ်ဆိုရင် first base ကနေပြီးတော့ကြည့်မယ်ဆိုရင်ပထမအခြေအနေကနေပြီးတော့ကြည့်မယ်ဆိုရင်100ကနေ200ဆိုတာအာ100ရာခိုင်နှုန်းလုံးတိုးတက်သွားတာဖြစ်တယ်။100ရာခိုင်နှုန်းလုံးတိုးတက်သွားတာဖြစ်တယ်ဆိုတော့ဒီ1ဆိုတာတစတစရာဂိုင်းနှောင်းအဖြစ်ဆိုရင်100လို့ပြောလို့ရတယ်။ပြောရတဲ့အခါကျတော့100ကနေပြီးတော့200ကိုသွားတာက100ရာဂိုင်းနှောင်း plus 100ဖြစ်တယ်။ဆိုတော့အဲ့ဒီတိုးသွားတဲ့ပမာဏကို200ဘက်ကနေ200 shootout ဘက်ကနေတော့ကြည့်မယ်ဆိုရင်ဒါကသူ့ရဲ့ shootout ကနေကြည့်မယ်ဆိုရင်100ကဒီ200ရဲ့တဝက်ပဲဖြစ်တယ်။ဒါကြောင့်သူက 0.5 အဖြစ်ပေးခြင်းဖြစ်တယ်ဆိုတော့ကျွန်တော်တို့နောက်တစ်ခုရှုပ်တဲ့ဟာလေးကျွန်တော်တို့ကြည့်ကြည့်မယ်ဆိုရင် first base changes 925ဒုတိယ condition က925ပထမ condition က125ဖြစ်တယ်ဆိုတော့ဒီကနန်းတစ်ခုမှာကျွန်တော်တို့ run လိုက်မယ်ဆိုရင်125ကနေပြီးတော့925ရောက်ဖို့အထိဆိုရင်လေးတရမ၈ဆထပ်ပေါင်းပေးဖို့လိုတယ်ဆိုတော့လေးတရမ၈ဆလေးတရမ၈ဆတိုးတက်သွားတာဖြစ်တယ်125ကနေပြီးတော့ဆိုတော့လေးတရမ၈ကကျွန်တော်တို့ဘယ်လောက်ရှိမလဲ
ဆိုရင်ဒီမှာဒေသဓမ္မရှင်းနဲ့မြှောက်လိုက်တယ်ဆိုတော့အဖြေကကျွန်တော်တို့600ရှိတယ်ဆိုတော့သဘောကကျွန်တော်တို့125ကနေပြီးတော့ကျွန်တော်တို့600တူတက်သွားတယ်ဒါဆိုရင်ကျွန်တော်တို့925ကိုရောက်သွားတယ်125ကနေယူတော့4.80တူတက်သွားတယ်ဆိုရင်ဒီ600တူတက်သွားတယ်ဒီ600ကကျွန်တော်တို့925ရှူတောက်ကနေတူတက်သွားတဲ့600က925ရှူတောက်ကနေရွေးကြည့်မယ်ဆိုရင်တေးကြတာကသူက100ရက်ကနှုတ်မပြည့်ဘူးဆိုတော့ကျွန်တော်တို့925ကနေကြည့်မယ်ဆိုရင်ကျွန်တော်တို့925ကနေရွေး125ကိုကျွန်တော်တို့နှုတ်လိုက်မယ်တရား95ကိုကျွန်တော်နှုတ်လိုက်မယ်ဆိုရင်ဒီဟာ600ဖြစ်တယ်600လောက်ပဲတိုးတက်သွားတာဖြစ်တယ်အဲ့ဒီ600က925ဘက်ကနေကြည့်မယ်ဆိုရင်ဘယ်နှစလဲဆိုတဲ့ဟာကိုကျွန်တော်တို့သိချင်တယ်ဆိုရင်ကျွန်တော်တို့ဒီမှာ second base changes ကိုကျွန်တော်တို့ရှုလိုက်မယ်ဒီမှာဆိုရင်တရား95ကိုကျွန်တော်တို့ခံလိုက်တယ်ပြောတဲ့ခါကျဒီမှာကျွန်တော်တို့ run လိုက်တယ်600က925ဘက်ကနေကြည့်မယ်ဆိုရင်အစပေါင်းကဒီလောက်လောက်အစပေါင်းရှိပါတယ်ဆိုတော့125ရှူတောက်ကနေကြည့်မယ်ဆိုရင်925ရောက်ဖို့အထိကအပေါင်း600 125အပေါင်း600အပေါင်း600ကတိုးတက်မှုဖြစ်တယ်အဲ့ဒီအပေါင်း600ကိုပဲကျွန်တော်တို့က925ဘက်ကနေကြည့်မယ်ဆိုရင်ဒါက925ရဲ့82ရာခိုင်နှုန်းကျော်လောက်ပဲရှိတယ်ဆိုတော့ဒီတိုးတက်မှုဒီတိုးတက်မှုဆိုတော့အပေါင်း600ဒီ925ဘက်ကနေကြည့်မယ်ဆိုရင်82ရာခိုင်နှုန်းကျော်လောက်ပဲရှိတယ်100ရာခိုင်နှုန်းမပြည့်ဘူးကျွန်တော်တို့125ဘက်ကနေကြည့်မယ်ဆိုရင်ဒီအပေါင်း600ဆိုတော့တိုးတက်မှုတည်း4.8 480ရာခိုင်နှုန်းရှိပါတယ်ကျွန်တော်စီစဉ်ကတော့ဒီနေ့တင်ကန်းစာတော့ဒီလောက်လောက်ပါပဲတိတ်ခမ်းမှမရှင်းတာရှင်ကျွန်တော်တို့ comment ထဲမှာဝင်ရောက်ဆွေးနွေးတော်လို့ရပါတယ်နောက်တနေ့တင်ကန်းစာကတော့ကျွန်တော်တို့ဒီ changes function andဒီ changes function ကိုပေါ့နော်ကျွန်တော်တို့ data frame တို့ factor တို့မှာကျွန်တော်တို့စမ်းတက်တော့မှာဖြစ်ပါတယ်ကျွန်တော်တို့ season လေးကို channel တက်တဲ့ဆိုရင် like share subscribe လေးနဲ့အောက်ပေးတော့ကြပါခင်ဗျာဒီခါမှနှုတ်ဆက်ရင်နောက်အခန်းပိုင်းတစ်ဆယ်ဒီ changes function ကို test လုပ်မယ်ခင်ဗျာပြန်လည်ဆုံတွေ့ကြပါစို့